ကျွန်တော်ငငယ်ရေရှုမှုမှုဆွဆွလန်းလန်းဆိုးခဲ့ရပါတော့ဒီ Super Mario Brothers ဆိုတဲ့ game တွေက1985ခုနှစ်ကတည်းကပြ Nintendo Entertainment System မှာစပြီးထွက်ခဲ့တာ။ခုနက2010မှာဆိုလို့ရင်တော့35နှစ်တင်းတင်းပြည့်ခဲ့ပြီပေါ့နော်။ဆိုတော့ဒီ Mario 35 Anniversary နဲ့ပတ်သက်ပြီးတော့ဗျာဘာကိန်းထွက်မယ်ညာကိန်းထွက်မယ်ဆိုပြီးတော့ League တွေထွက်နေရတော့တော်တော်လေးကိုကြားခဲ့ပြီပေါ့နော်။ဒါပေမဲ့မနေ့တော့ Nintendo ကနေပြီးဆိုင်းမစင်ပုံမစင်ပေါ့နော်ဒီ Super Mario Brothers 35 Anniversary Direct ဆိုပြီးတော့ဗီဒီယိုလေးတင်ခဲ့တယ်။အဲဆိုတော့ဒီကျွန်တော်ကအဲ Direct မှာတင်ညာသွားတယ်ဗျာ။ဒီ game တွေနဲ့ဒီ game နဲ့ဆိုင်တဲ့ product တွေဒီကို breakdown လုပ်သွားပေးမှာပါ။โอเคဆိုတော့ကျွန်တော်အရင်ဆုံးနဲ့ Nintendo Switch မှာထွက်ဖို့ရှိတဲ့အဲ Mario game လေးတွေအကြောင်းပြောကြည့်လိုက်အောင်ပထမအဆုံးကျွန်တော်ပြောချင်တဲ့ game လေးကကျတော့ Super Mario 3D World ပါဆိုတော့ဒီ game လေးကကျတော့2013မှာကတည်းက Wii U အတွက်ထွက်ခဲ့တာ game မျိုးစားလေးကတော့ကျွန်တော်ဒီ New Super Mario Brothers U Deluxe ရဲ့လိုပဲပေါ့နော်ဒီတက်စင်းသွားမယ် platform မှာ game အခုနောက်ပိုင်း Nintendo ကပေါ့နော်ဒီသူ့အရင် console မှာထွက်ခဲ့တဲ့နာမည်ကြီးပြီးသား game တွေပေါ့ဗျာNintendo Switch ပေါ်ကိုပဲတည်တည်လာနေကြဆိုတော့ပေါ့နော်တော်တော်များများကဒီပတ်စံရှာတက်တယ်အလုပ်စားတက်တယ်လို့ပြောကြတာပေါ့နော်ဆိုတော့ဒါကလည်းမှန်တော့မှန်ပါတယ်ဒါပေမဲ့ကျွန်တော်တို့မျိုးပေါ့နော်အေးအရင် console တွေကိုမစော့ခဲ့ဘူးလေတွေ့ဆိုလို့ရှိရင်တော့အခု Nintendo Switch ကိုအေး game တွေတည်လာပေးတာကကိုတက်ကိုစော့เสียပုံများတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့လိုNintendo ကနေပြီးတော့ဒီ game တွေကိုတည်လာပေးတာကိုတော့အားကျိုးစုပါတယ်။ Okay ဆိုတော့ကျွန်တော်ဒီ Super Mario 3D World ဆိုတဲ့ game လေးကိုပြန်သွားလိုက်အောင်။ဒီ game လေးကကျတော့ဗျာကျွန်တော် local မှာဆိုလို့ရှိရင်အဲ layout တစ်ပိုင်းနဲ့ဆော့လို့ရမှာဆိုတော့ပေါ့နော်ကျွန်တော်မိသားစုတွေမောင်နှမတွေနဲ့အဲမြန်မာဆက်ဆိုင်ဆော့ဆရာ game တစ်ခုထပ်တိုးရလို့တော့ပြောလို့ရတယ်။နောက်ပြီးကျတော့ဒီ game လေးထဲမှာကျတော့ဗျာ Super Mario 3D World အပြင်ကိုဒီ Bowser Fury ဆိုတဲ့ expansion တွေမှာထပ်ပြီးတော့ပါတာပေါ့နော်ဆိုတော့ဒီ game လေးကကျတော့ကျွန်တော် 2021 February 10ရက်နေ့မှာထွက်မှာဖြစ်ပြီးတော့$60နဲ့တို့ရောင်းချသွားမှာပေါ့နော်။ဒုတိယအနေနဲ့ကျွန်တော်ပြောပြချင်တာကကျွန်တော်ဒီ Super Mario 3D All Star ဆိုတဲ့ game လေးပေါ့နော်ဆိုတော့အဲ့ game လေးမှာကျတော့ကျွန်တော် Super Mario 64ရဲ့ Super Mario Sunshine ရဲ့ Super Mario Glacier ဆိုပြီးတော့ game 3 game ပါမှာပါ Super Mario 64ဆိုတဲ့ game လေးကပေါ့နော်1996ခုနှစ်ကတည်းက Nintendo 64တော့ထွက်ခဲ့တာဆိုတော့ game မျိုးစားလေးက platform မှာ game မျိုးစားဖြစ်ပြီးတော့ Nintendo ရဲ့ဒီ Mario series မှာဆိုလို့ရှိရင်ဗျာဒီပထမအဦးဆုံး 3D feature နဲ့ထွက်တဲ့ game လို့တော့ပြောလို့ရတာပေါ့နော်Super Mario Sunshine ဆိုတဲ့ game လေးကကျတော့2002ခုနှစ်မှာဒီ game ကျူးအတွက်ထွက်ခဲ့တာပေါ့နော်ဆိုတော့ဒီ game လေးကကျတော့ဗျာကျွန်တော်ဒီ Super Mario series မှာဆိုလို့ရှိရင်အဲဒုတိယမြောက်ဒီ 3D game ပါSuper Mario Galaxy ဆိုတဲ့ game တွေကကျတော့ပေါ့2009ခုနှစ်မှာကျွန်တော် Wii console အတွက်ကိုထွက်ခဲ့တာဆိုတော့ဒီ game ကကျတော့ဗျာ Nintendo ရဲ့ဒီ Super Mario series မှာဆိုလို့ရှိရင်ဗျာတတိယမြောက် 3D game လို့ပြောရတာပေါ့နော်ဆိုတော့ဒီ Super Mario series ရဲ့ပထမဦးဆုံး 3D game 3ခုကိုဗျာ35နှစ်ပြည့်မှာ Nintendo Switch တွေပြန်ပြီးထုတ်ပေးလဲဆိုတော့ဒါတော်တော်လေးလည်းအမှတ်ရစရာဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီ game 3ခုလုံးလည်းလည်းပေါ့ဒီ graphic ပိုင်းတွေကို improve လုပ်ထားတဲ့အပြင်ပေါ့ဗျာဒီ screen ratio တွေကိုလည်း Nintendo Switch နဲ့အဆင်ပြေအောင်ပြန်ပြီးတော့တိကျပြင်ထားတယ်ဆိုတော့ Nintendo Switch မှာလည်းဆော့ရတာအဆင်ပြေမှာပါgraphic ပိုင်းနေလဲဆိုလို့ရှိရင်ပေါ့နော်ဒီ Mario 64ကကျွန်တော် dock mode မှာရော portable mode မှာရော 720p resolution နဲ့ဆော့လို့ရမယ်။အဲပြီးတော့ကျန်တဲ့ဒီ Super Mario Sunshine ရဲ့ Glacier ကကျတော့ portable mode မှာဆိုလို့ရှိရင် 720p resolution နဲ့ပြီးရင်dock mode မှာဆိုလို့ရှိရင် 1080p resolution နဲ့ဆော့လို့ရမှာပါ။ပြီးကြတော့ဒီ join code နဲ့မှာဆော့လို့ရအောင်လုပ်ထားလိုက်မှာဖြစ်ပြီးတော့ဗျာ။ဒီ game ထဲမှာလည်းဒီ Super Mario Odyssey ထဲမှာလည်းမျိုးပေါ့နော်။ဒီကိုကြိုက်တဲ့ဒီ Mario Tinkle Soundtrack လေးတွေကိုဆော့နေနေဖွင့်လို့ရအောင်လုပ်ထားပေးအောင်ပါ။ဆိုတော့ဒီ game လေးကကျတော့ကျွန်တော်ဒီလာမယ့်ဒီ September 18မှာထပ်မှဖြစ်ပြီးတော့ဈေးနှုန်းအနေနဲ့$60နဲ့ရောင်းသွားမှာပါ။နောက်တစ်ဆင့်မစားဘောကောင်တဲ့ game လေးကကျတော့ Super Mario Bros. 35ဆိုတဲ့ game လေးပါ။ဆိုတော့ဒီ game လေးရဲ့ပုံစံလေးအကွက်တွေကကျတော့ $39 နဲ့ပုံစံလေးဆင်နေပါတော့။ဒီလေးကျတော့35ရောက်တခါတည်းဆော့ရမယ် Battle Royale game လို့စားတယ်ပေါ့နော်။ဆိုတော့ဆော့ရမယ့်ပုံစံလေးကကျတော့ကိုယ့်ကိုယ်လည်းပြီးအောင်ဆော့နိုင်တဲ့တခြားသူတွေလည်းဒုက္ခလိုက်ပေးရမှာပေါ့နော်။ဒါကလည်း$39ရဲ့သဘောတရားတိုင်းပါပဲ။ဆိုတော့နောက်ဆုံးမှာကျတော့ online တို့တယောက်ပဲကျန်ခဲ့မှာပါ။ဒီ Super Mario Bros. 35ဆိုတဲ့ game လေးကအော်တိုဗာတရနေ့မှာစားထားမှာဖြစ်ပြီးတော့ပေါ့နော် Nintendo Switch online membership ဝင်ထားတဲ့လူတွေဆိုလို့ရှိရင် free download ဆော့လို့ရမှာပါ။ခုနကပြောခဲ့တဲ့ game သုံးခုပြင်ပေါ့နော်ဒီ Super Mario All Star Collection ဆိုတဲ့ဒါလေးကလည်းကျွန်တော် Nintendo Switch ရဲ့ SNES library ထဲကိုရောင်းနေပြီ။ဒီ All Star Collection ထဲမှာဆိုလို့ရှိရင်ပေါ့နော်ဒီ Super Mario Bros. ရဲ့ Super Mario Bros. 2ရဲ့ Super Mario Bros. 3ရဲ့အဲပြီးတော့ Super Mario Bros. The Lost Level ဆိုပြီးတော့ game လေး game ပေါင်းနေမှာပေါ့နော်ဆိုတော့ဒီ Super Mario All Star Collection လေးကိုကျွန်တော်ဒီ SNES ဆိုတဲ့ software လေးကို available နဲ့အဲ game လေး game ကိုဆော့လို့ရမှာပါ။ဒီ Mario 35 Anniversary Direct မှာပေါ့နော်ခုနကပြောခဲ့တဲ့ game တွေအပြင်ကိုတခြားစိတ်မစားဘဲကောင်းတဲ့ product လေးတွေရှိပါသေးတယ်။ Okay so ပထမအဆုံးကျွန်တော်ပြောပြချင်တဲ့ product လေးကကြတော့ပေါ့နော်ဒီ Mario Cat Flight Home Circuit ဆိုတဲ့ product လေးပါ။ဒီဟာလေးကကြတော့ဗျာကျွန်တော်ဒီ Mario Cat 8လို့ပုံစံမျိုးကိုဒီအပြင်မှာဆော့မဲ့ပုံစံမျိုးလို့ပေါ့နော်ဆိုတော့ပြည်လန်းနေကိုကုတ်ကုန်နေရချမ်းမယ်ပြီးကြတော့ရှိကားလေးကိုမောင်းအောင်ပေါ့နော်ဆိုတော့ဒီမှာကြညာမှာတဲ့ကားလေးတဲမှာကျတော့ကင်မရာလည်းပါပြီးတော့ပေါ့နော်အဲဒီကားလေးကိုကျတော့ Nintendo Switch နဲ့ထင်းချောင်းမှာပါဆိုတော့လောလောဆယ်မှာဆိုလို့ရှိရင်အဲဒီ Mario set ရယ် Luigi set ဆိုပြီးနှစ်မျိုးထွက်လာမှာပေါ့နော် Mario set ရအနီလေးပေါ့ Luigi ရအစိမ်းအောင်ပုံစံကားလေးပေါ့အဲဒီကားလေး Nintendo Switch မှာရှိတဲ့ software နဲ့ဘယ်လိုမျိုးချိတ်ဆက်မလဲပြီးတော့ဘယ်လိုဂိမ်းတွေဆော့သွားရမလဲဆိုတာလေးကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ပြီးကျတော့ Nintendo Switch နဲ့ဗျာဒီ control card ပုံစံမျိုးလေးမောင်းရတာလေးတော်တော်လေးကိုမိုက်မှာပါအော်ဒါပေမဲ့ဈေးကတော့လည်းအရင်ကြီးမသေးနေဘူးပေါ့နော်ဆိုတော့လောလောဆယ်တော့ဒီကားလေးကိုdollar 100လောက်ရောင်းမယ်လို့ခန့်မှန်းနေကြပါတယ်နောက်တစ်ဆင့်တော့ကောင်းတဲ့ product လေးကကြတော့ပေါ့နော်ဒီ Super Mario Bros. ရဲ့35နှစ်ပြည့်အထိမ်းအမှတ်လေးနဲ့ထုတ်မယ်အဲ Game & Watch ဆိုတဲ့ console လေးပါ
ဒီ console ရဲ့ပုံစံကပေါ့နော်ကျွန်တော်ဒီ20ပြည့်တော့ထုတ်ထားတယ်ဒီ Game Boy Micro ရဲ့ပုံစံနဲ့ color အနေထားတော့တူတယ်အဲဒီ35နှစ်ပြည့်နေတဲ့ထွန်မန်ဒီ Game & Watch ဆိုတဲ့ console လေးမှာဆိုလို့ရှိရင်ပေါ့နော် classic game တွေဖြစ်တဲ့ Super Mario Brothers ပဲ Super Mario Brothers The Lost Level game တွေကို solve ရမှာပါအဲ့ဒါအပြင်ကို Game & Watch ရဲ့ game series တစ်ခုဖြစ်တဲ့ဗျာဒီ Game & Watch Ball ဆိုတဲ့ game လေးကိုလည်း Mario ပုံစံမျိုးလေးနဲ့ solve ရအောင်ထည့်ထားပေးမှာပါဒီ console ရကြတော့ဗျာကျွန်တော် Game & Watch ဆိုတဲ့နာမည်တိုင်းပါပေါ့နော်ဆိုတော့ game source တစ်ခုအပြင်ကိုနိုင်နေနေလည်းကြည့်လို့ရပါဒီ console လေးကိုကြာတော့ပေါ့နော်ဟိုအရှင်တော့လည်း black and white မဟုတ်ပဲနဲ့ဗျာအားဒီ full color liquid crystal display နဲ့ထုတ်လာပေးမယ်ပြီးကြတော့ရှင်တော့အဒီပက်လေးပါထည့်ထားပေးမှာပါအားဒီ35ဖြစ်နေတဲ့ထွန်မယ် game and web ဆိုတဲ့ console လေးကိုပေါ့နော် normal မှာ73ရင်းနေမှာစပြီးတော့ရောင်းချမှာဖြစ်ပြီးတော့ $100ခန့်မှန်းဈေးအနေနဲ့ပေါ့နော် $50 လောက်နဲ့ရောင်းမယ်လို့တော့ခန့်မှန်းကြပါတယ် Super Mario Bros. 35 anniversary အထိမ်းအနေနဲ့ပေါ့နော်ဒီ Super Mario Maker 2ဆိုတဲ့ game မှာလည်းဒီ35 anniversary နဲ့ဆိုင်တဲ့ cost တွေထည့်လာမယ်ပြီးကြတော့ရှင်Super Smash Bros Ultimate ဆိုတဲ့ game လေးထဲမှာလည်းပေါ့နော်ဒီ35 anniversary နဲ့ဆိုင်တဲ့အဲဒီ online tournament တွေထပ်ပြီးလာပါအောင်မယ်။ Splatoon 2ဆိုတဲ့ game လေးထဲမှာလည်းပေါ့နော်ဒီ Super Mario Team Perfect တွေလာဖို့ရှိပါသေးတယ်။ပေါ့နော်ဒီ Animal Crossing ဆိုတဲ့ game လေးထဲမှာလည်းဒီ Super Mario Team Furniture တွေ DIY တွေပါလာအောင်မှာပါ။အဲ့ဒါအပြင်ပေါ့နော် Nintendo Switch ရဲ့ eShop ကလည်းဒီ Mario 35 anniversary အထိမ်းအနေနဲ့ပေါ့ Mario Team လေးပြောင်းထားပါတယ်။โอเคสวัสดี Super Mario Bros 35 Anniversary Day เนี่ยปัดตัดไปแล้วเนาะจนเราทีนี้ပြောจนเราเดี๋ยวเราไปสอเค้าเนี่ยก็ดี Direct เนี่ยมาเบเกมนี่ก็บอจ๋าเลยไปแล้วเบโปรดักต์เลยก็ตัวได้ใจเลยสออะไรเลยคอมเมนต์เลยมาวนมาสนใจไปบ่เนาะจนฟิวเจอร์ตัวบอจ๋าเลยสอโลชิงไลค์และแชร์เลยลงไปจ๋าบ่Nintendo Switch เนี่ยปัดตัดได้คอนเทนต์นี่ไปจ๋าโลชิงเกมรีวิวโลជីจินะสอโลชิงเนาะเพจเลยก็ฟอลโล่ลงไปจ๋าวิดีโอเลยก็สนใจไปเดี๋ยวสิได้เจซูมีให้ได้มาเลยนะวิดีโอมาเลยก็ส่งติดมาเลยเหมือนเล่นมาเลยจนเทนเนี่ยออกมา